ပြောတာပေါ့ကိုတချင်ပြီးတော့အဲအာကိုရဲ့တချင်လေးကိုဒီလိုမျိုးတိမတ်ပြုပေးကြရတဲ့ကြောင့်မအရင်ပြောရဲပြောဆိုလဲလို့လည်းကောင်းလို့ပါကျွန်တော်ရေးတာတယောက်တည်းမဟုတ်ဘူးဆိုလဲလို့လည်းကောင်းလို့တချင်လေးကဒါဟိုလက်ခံသွားတာပေါ့နော်လူလက်ခံသွားဆိုတော့အရင်ဝန်တာတယ်အဲနောက်ပြီးတော့မှလည်းအများကြီးဆက်ရေးဖို့လည်းရှိတယ်ဆက်ရေးပေးဖို့လည်းရှိတယ်လို့ကူကူလည်းရှောက်ဆိုဖို့ရှိပါတယ်အာသူတို့ကအရင်ချစ်ဖို့ကောင်းတဲ့ဘန်ဂျမန်လေးရဲ့သူရဲ့ fans လေးတွေကဟိုဘလောက်တိချစ်ဖို့ကောင်းလဲဆိုတော့ကျွန်တော်ရေးပေးတဲ့တခြင်းလေးသူတို့အတိမတ်ပြည့်ရအနေနဲ့ကျွန်တော်ပန်းစည်းလေးနဲ့ကျွန်တော်အဲ့ဟိုပေါ်ပါပေါ့နော်အတီးချင်းလေးတောင်ပေးလိုက်ဒီစေလာပေးတယ်အိမ်ကြီးအိမ်နိုင်ရောက်ပေးတာတောင်ကြီးအိမ်နိုင်ရောက်ပေါ့နော်ဆိုတော့အာကူဒီလိုမျိုးအလာရေးပေးလိုက်ခြင်းအားဖြင့်ကိုယ်လူမျိုးအချစ်ပေးကြတဲ့အတွက်လည်းသူတို့အရင်ချစ်စရာကောင်းတဲ့ကျေးဇူးလေးအရင်တင်ပါတယ်လို့နောက်ပြီးဒီချင်းလေးလည်းဖျက်မှန်ပေါ့နော်ဖျက်မှန်တချင်းလေးဖြစ်တယ်ဆိုတော့ဘန်ဂျမန်ကိုလည်းအကြောင်းအရာလေးပြောပြတယ်သူညီလေးဒီကြားလေးလိုအကြောင်းအရာလေးရှိတယ်ပေါ့နော်ဆိုတော့ညီလေးအမှုလေးတစ်ထဲဆိုပါညာဆိုတော့သူလည်းအကောင်းဆိုတယ်သူဆိုလည်းအရင်ကောင်းတယ်ဆိုတော့တချင်းလေးကလူတိပုံများတော့တာပေါ့Take me online below suspicious online male not the out there you be so bobe myo then i didn't thought it been to you me echo to to name me and that's what you pm ပုံစံပို့ပြီးတော့မှဆိုအဲရိုက်ချင်တယ်ပေါ့နော်ဒါပေမဲ့သူတို့သဘောလဲရှိရှိမှာပေါ့နော်ဒါပေမဲ့ကိုကကိုစက်ကူထဲမှာတတ်တတ်ရှိတာပေါ့နော်ဟို pm ဆိုတော့ဒါကြီးကလုံးနိုင်ငံသားမှနေတဲ့သူတွေသိပါတယ်။နေဝင်တဲ့နေရာတွေဘယ်လောက်ထိအယုံတရားနေမယ်။အဲဒါလူမျိုးချိတ်ဆိုပုံဆိုးတယ်ပြန်လာလို့လည်းမရဘူး။အာအဲ့လိုမျိုးနေရချမှာပဲ။အဲတရားနေရာတွေလွမ်းနေရာမျိုးတွေပေါ့နော်။ဆိုတော့အဲအဲ့လိုဖြစ်ရမှန်ပုံစံလေးပုံရိုက်ချင်တယ်လို့ပေါ့။အာအခုကတော့တချင်းတွေတော့စတိုက်ဆိုရေးနေရတာပေါ့နော်။ရေးရတော့တချင်းတွေရေးတိုင်းလည်းမတွက်ဘူး။ထွက်တိုင်းလည်းမကောင်းဘူးပေါ့နော်။ဆိုတော့ဟိုကိုရေးတဲ့ဥစ္စာလေးကိုမချိနဲ့လိုက်အာပြီးတော့ပြန်ပြင်ရေးလိုက်နောက်တစ်ပုတ်ပြန်ရေးလိုက်အဲ့လိုမျိုးကြားထဲမှာပဲလဲပတ်နေရပေါ့ပြီးတော့တချင်းရတယ်လှုပ်ချင်တယ်ကျွန်တော်အာဖန်တီးချင်တာလေးလည်းအများရှိတယ်ပေါ့နော်ဆိုတော့အဓိကအာဒီကိုဗစ်ကြီးမြန်ပြီးဖို့ပဲဒီကိုဗစ်ကြီးပြီးရတဲ့ဒါလှုပ်ချင်တယ်အများရှိတယ်နော်အခုဆိုရင်ဥပညာရှင်တော်မများအတိုင်းပတ်နေကြတဲ့အချိန်ကာလဆိုတော့ကျွန်တော်တချင်းလေးစီရေးလိုက်ဆူလိုက်ပေါ့အဲ့လိုပါပဲတိုင်ပတ်တဲ့ဆိုတာဘယ်လိုပြောမလဲကျတော်အဓိကပွဲမဆူရအောင် sorry အဓိကကျတော်ပွဲမဆူရအောင်အရှုပ်ပွဲမရှိဘူးပရိတ်တည်းနဲ့ကျတော်ရည်ရည်နည်းနည်းချီတွေးခွင့်မရှိဘူးပေါ့နော်ဆိုတော့အာအဲ့အဲ့ဒါလေးကနည်းနည်းဟောပြောတော့ဘယ်လိုပြောမလဲအဲ့ချိန်ကိုပြန်တတိရတာပေါ့ဗျာပြန်လွမ်းတာပေါ့နော်ဆိုတချင်းလေးဆိုချင်တယ်အာအာဖန်နေနဲ့အဲ့လိုပြောပေါ်ပါသူတချင်လေးတွေဆိုကြနေပေါ့အဓိကတော့အဲ့လိုဆုံတွေးခွင့်လို့ပြန်ရကြတာဟာဒါတွေးမိရပါဘောအာအရင်တော့နေမှာဆိုခဲ့တဲ့အချိန်လေးတွေဟလာအာဖန်မီတင်လို့တဲ့အချိန်လေးတွေနောက်ပြီးတော့အာအဲ့လိုပရင်နဲ့အပေးယူတချင်လေးတူဆိုခဲ့ကြတဲ့အချိန်လေးတွေကဲခဲ့ကြတဲ့အချိန်လေးတွေကိုဟာတော်တော်တန်ဖိုးရှိပါလားပေါ့အဲအခုမှတော်တော်လေးနောင်တရပဲဒီအကုံလုံးပေါ့နော်ကျွန်တော်မြန်မာနိုင်ငံလုံးရောနေနေမှာရှိတဲ့ညီကောင်မတွေအကုံလုံးကြကြမ်းမှရှိကြပါစေအာတယောက်ချင်းစီမှာကြမ်းမှရေအထူးယူဆိုင်ကြပါအခုကိုဗစ်ကြီးတော့လူတော်တော်များမေ့နေကြတဲ့အရာလေးရှိရပေါ့နော်အဲ့ဒါလေးကမကအခုရေကြီးမှုတွေဟာအဲကဲဆူတွေပေါ့ဗျာတခြားအများရောဂါတွေအများရှိရဲအဲ့ဒါတွေကအစာကင်းဝေးကြပါစေအာအကုံလုံးကြကြမ်းမှနဲ့ထိတ်ချမ်းသာအောင်နေကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးပါရခင်ဗျာ